ပေမျိုးရေရှိုးရဒလီတစ်ခုဖြစ်တဲ့လူကြားကာဝယ်ရီဟာတိမ်မြုပ်သွားတော့မှာဖြစ်ရမကွယ်ပြောက်သွားစေဖို့ရည်ရွယ်ပြီးចောင်းကာဝယ်ရီမှာထည့်သွင်းခြင်းမှလာတဲ့လူတီအပါရယ်လူကြားကာဝယ်ရီဟာမြန်မာနိုင်ငံမှာတနင်္သာရီတိုင်းဒေသကြီးအတွင်းမှာရှိတဲ့ပေမျိုးနယ်နဲ့ပလောမြို့နယ်တွေမှာသာတွေ့နိုင်တဲ့ဒလီတစ်ခုဖြစ်ပြီးနှစ်ပေါင်း300ကျော်ကစတင်ကအရက်ကုန်တယ်ရီနဲ့အတူဝင်ရ
အသက်50တုံးနှစ်အရွယ်ရှိရဲ့ကြာကသူဥတော်လန်ကပြောပါရယ်ကြာကပွဲတွေဟာအရင်ကကြာစေထိုးရသူတွေညို့ညို့အလိုက်စင်းသက်လာသူတွေဒါကပြကြပြီးအခုအခါကြာကသူရှားပါးလာနေရကြောင့်တိမ်မြုပ်ပြောက်ွယ်လာတော့မဲ့အနေအထားဖြစ်နေလို့သိရပါရယ်ကြာကပွဲတွေကိုနှစ်စဉ်တစ်ပေါင်းလာရောက်တိုင်းကပြကြပါမယ်အခုအခါရုပ်တရက်ကူရမှာကပြရခြင်းရှမုံဝင်းရရှိဖို့အတွက်ဖြောပြရခြင်းစတဲ့ပွဲတွေဒါပြုလုပ်ကြတော့တယ်လ